မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပပုံမျိုးတိန်တိုက်ဝဲတွင်စစ်ကောင်စီတပ်စခန်းကြီးငယ်20ခန်းနဲ့တပ်ရင်းနှစ်ခုတိမ့်ပိုက်ရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်အမျိုးသားစီယုံ KNU ဖောက်ပွန်ခရိုင်တပ်မဟာ9နယ်မြေဖောက်ပွန်မြို့သိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်စခန်းငယ်နှင့်တပ်ရင်းနှစ်ခုသိမ်းဆည်းရမိခဲ့ကြောင်းမြို့သိမ်းတိုက်ပွဲမှာပါဝင်တဲ့တော်ဝင်တောင်းစစ်ကြောင်းကထုတ်ပြန်ပါတယ်ဖောက်ပွန်မြို့သိမ်းစစ်စင်ရေးမှာပါဝင်မည့်တပ်ဖွဲ့ဝင်များပြည်သူ့ကာကွယ်တပ်မတော်တောင်ပိုင်းတိုင်းစစ်ဒေသ MNA စစ်ဒေသခွဲဒုစစ်ဒေသမှုရဲဘော်တဦးမှစစ်စင်ရေးမစတင်မီရဲဘော်များစိတ်တက်ခွန်အားတက်ကြွစေရန်မိန်ကွန်းစကားပြောကြားခဲ့မှုရုပ်သံကိုဖော်ပြရာယခုကဲ့သို့အသိပေးခဲ့ပါတယ်ဖောက်ပွန်မြို့တွင်ရှိစစ်ကောင်စီရဲ့စခန်းကြီးစခန်းငယ်စုစုပေါင်း20ခန်းနဲ့ဖောက်ပွန်မြို့အခြေစိုက်တရင်နှရင်ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီးလက်ရှိမှာဖောက်ပွန်မြို့ကိုတော်လှန်ရေးတပ်ဖွဲ့မှထိန်းချုပ်နိုင်ပြီဖြစ်ကြောင်းဖော်ပြထားပါတယ်သို့သောစစ်ကောင်စီကြမ်းရှိနေသည့်ဗျူဟာကုန်းအားဆက်လက်ချိန်မုံနေဆဲဖြစ်ပြီးရန်သူများထိခိုက်ကြဆုံးမှုများလျက်ရှိကြောင်းတော်ဝင်တောင်းစစ်ကြောင်းဟာစစ်စင်ရေးအတွက်ပါဝင်ခဲ့ပြီးတပ်ဖွဲ့ဝင်အုပ်ကြဆုံးခဲ့ရကြောင်းအသိပေးပါတယ်ဖောက်ပွန်မြို့စစ်စင်ရေးကိုအေဘီလာမစတင်၍တောင်ပိုင်းတိုင်းစစ်ဒေသအမတ်နှစ်စစ်ဒေသခွဲရှိပြည်သူ့ကာကွယ်တပ်မတော်တရင်များမဟာမိတ်တပ်များစုပေါင်း၍စစ်စင်ရေးကိုဖော်ဆောင်ခဲ့ခြင်းဖြစ်ကြောင်း KNL တရင်များ PDF တရင်များနှင့်ပူးပေါင်းတပ်ဖွဲ့များဟာစစ်စင်ရေးရဲ့ရည်မှန်းချက်များကိုအောင်မြင်စွာဖော်ဆောင်နိုင်ခဲ့ကမြို့ကိုထိန်းချုပ်ထားနိုင်ခဲ့ကြောင်းထုတ်ပြန်ပါတယ်။တိုက်ပွဲဝင်တပ်ဖွဲ့တစ်ခုဖြစ်တဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA ကုတ်ကရင်မှုမောင်ဆောင်ခါကလည်းဖောက်ပွန်စစ်ဒေသအခြေအနေကိုမေလ23ရက်မှလူမှုကွန်ရက်မှတဆင့်အသိပေးခဲ့ပါတယ်။ဖောက်ပွန်မြို့နေတဝိုင်းမှာခမ်းလာရ19ခမ်းမာရ434ခမ်းမာရ340ခမ်းမာရ341ဆက်ဆနာ640နဲ့စာဘခဖောက်ပွန်ရေငယ်တရင်ခြေတရင်တက်ဖွဲ့များစွာရှိပါတယ်လက်ရှိမှာဖောက်ပွန်မြို့တွေကခမ်းလာရ19နဲ့မြို့နားကခမ်းမာရ434တွေကိုသိမ်းပိုက်ထားပြီးဖြစ်လို့ဖောက်ပွန်မြို့ထဲမှာစစ်ကောင်စီမရှိတော့ဘဲတော်လန်ရေးတက်ဖွဲ့တွေကအပြည့်ဝထိန်းချုပ်ထားပြီလို့ပြောရပါမယ်ဆက်ဆနာ640နဲ့ဆိုတာကလည်းစစ်လက်နဲ့ပစ္စည်းတက်စုလက်ယုံတက်အစင်မဲ့ရှိတဲ့အတွက်တက်စကန်ကနေစုခွာသွားတာကြပါပြီလက်ကြံခမ်းမာရ340 341နဲ့စာဘခရဲ့တချို့အစိတ်ပိုင်းတွေပဲဆက်သိမ်းဖို့ကြံမာတော့တယ်ဟု BBNL တက်မှုကပြောပါတယ် KNL ရဲ့စစ်ရေးဦးဆောင်မှုနဲ့အတူPDF FFD BBLA စတဲ့မဟာမိတ်ပူးပေါင်းတပ်များကယခုရက်ပိုင်းအတွင်းဇက်တိုက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့အသိပေးပါရယ်။ဖပုံမူဒရခရိုင်ဟာကရင်လူလူကောင်ဆောင် KNU ဖခင်ကြီးစောပါဦးကြီးနောက်ဆုံးညီလာခံခေါ်ခဲ့တဲ့နေရာဖြစ်လို့အားလုံးအတွက်နိုင်ငံရေးအရတန်ဖိုးကြီးပါရယ်။ဘလို့ခက်ခဲကြမ်းတမ်းမှုတွေရှိနေပါစေရအောင်ယူဖို့ပါရဲတော်တို့ကျအောင်ယူရဖို့ပါရဲဘော်တို့ဟု BPNL တက်မှုကပြောကြားပါရယ် KNL ပူပေါင်းတက်ဟာမန္လ19ရက်မှာဆ ảy ၍ဖပုံမျိုးရှိစစ်ကောင်စီတက်များကိုပိတ်ဆို့ပြီးစခန်းသိမ်းတိုက်ခိုက်မှုများလှုံ့ဆောင်းခဲ့ခြင်းဖြစ်ကြောင်းသိရှိရပါရယ်ဆလတ်တင်ဆက်ပေးမယ့်တရင်အကြောင်းကတော့မုံရွာမျိုးနဲ့ကြီးပရုံရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားများကိုဝင်ရောက်တိုက်ခိုက်မှုစစ်တပ်ဘက်မှထိခိုက်ဒေဆုံးသူများပြားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရွာမြို့နယ်ကြီးပရုံရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လန်ရေးတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာစစ်တပ်ဘက်မှ18ဦးသေဆုံးခဲ့ကြောင်းဗုဒ္ဓလင်းမြို့နယ်ပြည်သူ့ကာကွယ်အဖွဲ့မှတာဝန်ရှိသူတို့ကပြောဆိုပါရယ်မေလ21ရက်နေ့မွန်လယ်2နာရီခန့်မှာကြီးပရုံရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လန်ရေးတပ်ဖွဲ့များကလက်နက်ကြီးလက်နက်ငယ်များဖြင့်ဝင်ရောက်တိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား18ဦးသေဆုံးခဲ့ကြောင်းသိရပါရယ်ကြည့်ပြုံရွာမှာတက်ဆွဲထားတဲ့အကျန်းဖက်စစ်ခွေးတွေကိုဝင်ရောက်တိုက်ခိုက်တာစစ်ခွေး18ကောင်တည်တယ်လို့တက်တွင်းဖျဲသီးစီကနေဒီကနေ့သတင်းပို့လာတာပါစစ်ခွေးတွေကလည်းလက်နက်ကြီးလက်နက်ငယ်တွေ RPG တွေဟောင်းဝစ်စာတွေနဲ့ကျောက်စစ်ပုံအမြောက်တပ်ကလည်းလက်နက်ကြီးအမြောက်များနဲ့ပြစ်ခတ်လို့ပြန်လည်ဆုတ်ခွာခဲ့ရတာဟုဗုဒ္ဓလင်းမြို့နယ်ပြည်သူ့ကာကွယ်အဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုဗုဒ္ဓလင်းမြို့နယ်ပကဖအဖွဲ့ဝလုံးချေးရွာကာကွယ်ရေးအဖွဲ့တိုက်နယ်နေအဖွဲ့စားကလေးချေးရွာကာကွယ်ရေးအဖွဲ့တိုက်နယ်ရှိအဖွဲ့နဲ့ရွာကန်ကာကွယ်ရေးအဖွဲ့များကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပြစ်မှုကျူးလွန်သူများကိုခြောက်မက်မြစ်ပြစ်ဒဏ်များ MNDAA ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA အုပ်ချုပ်နေသည့်ရှမ်းပြည်နယ်မြောက်ပိုင်းဒေသများအတွင်းပြစ်မှုကျူးလွန်မှုကတေဒံအပအဝင်ချမှတ်မိပြစ်ဒဏ်များကိုမေလ22ရက်မှာထုတ်ပြန်ပါရယ်ရည်ရွယ်ချက်ရှိရှိလူသက်မှုကျူးလွန်သောသူအားအချိန်နှင့်ရတေဒံတသက်တကြွန်းသို့မဟုတ်9နှစ်ထက်မနည်းသောထောင်ဒဏ်တခြားသူတို့၏ခန္ဓာကိုယ်အားရည်ရွယ်ချက်ရှိရှိထိခိုက်စေပါက9နှစ်ထက်မပိုသောထောင်ဒဏ်အစိုးရနှင့်ပုဂ္ဂလိကပ
ပစ္စည်းများကိုလူရမှုကျွလွန်မှာကစနစ်ထမပေါ်သောထောင်ဒဏ်နှင့်ငွေဒဏ်စသဖြင့်တတ်မှတ်ထားသောMNDA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါသည်ထို့ပြင်ပြန်ပြီးဆွဲခြင်းငွေငွေချင်းကြောင့်ပြန်လုပ်ငန်းလုပ်ကိုင်ခြင်း လူကုန်ကုန်ကြီးအစရှိသည့်ပြည်မှုများအတွက်လည်းပြည်ထောင်များကိုတတ်မှတ်ထားပြီးကလေးငယ်နှင့်အမျိုးသမီးများအပါအဝင်လူကုန်ကူးမှုကျွလွန်မှာကထောင်ဒဏ်ငွေဒဏ်တသက်တကျွန်းသေးဒဏ်ပိုင်ဆိုင်မှုသိမ်းဆည်းခြင်းများကိုပြည်မှုအလိုက်ကြားခံရမည်ဖြစ်ကြောင်းMNDA ကဆိုပါသည်အဆိုပါပြည်မှုပြည်ထောင်များချမှတ်ခြင်းမှာMNDA ထိန်းချုပ်နေမည်တွင်တရားမျှတမှုနှင့်တရားဥပဒေစိုးမိုးရေးတရားစီရင်ရေးနှင့်ရာဇဝတ်မှ
ဒီကနေ့ကလည်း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 
ကျောင်းကိုတင်ဆက်ပေးပါမယ်။ ဒီဖွဲ့မှာအဖွဲ့ကြီးအဖွဲ့ငယ်အားလုံးပါလာပေါ့လောင်းလုံးမြို့နယ်ကအဖွဲ့တွေဆိုရင်တိတ်မကြခင်ကပူးပေါင်းမိတာလို့ဘူးရဲတရင်မှုစောမှုကြီးကဆိုပါတယ်ပူးပေါင်းထားတဲ့တရင်တပ်ဖွဲ့တွေထဲမှာကရင်အမျိုးသားစီယုံ KNU တမဟာလေးနဲ့တရင်နှစ်ဆက်ခွန်တမဟာ6တို့ရဲ့ပူးရဲတရင်မှုစောမှုကြီးကအဓိကဥဆောင်ကုတ်ကဲနေတာဖြစ်ပါတယ်ပူးရဲတရင်မှုကလည်းပူးပေါင်းစစ်စင်ရေးတွေကို KNLA ရဲ့စီရေးကုတ်ကဲမှုနဲ့လှုပ်ဆောင်နေတာရှိတယ်လို့ပူးပေါင်းထားတဲ့အဖွဲ့တွေတင်းကြားစစ်စင်ရေးလှုပ်ဆောင်နေတာတွေလည်းရှိတယ်လို့ဆိုပါတယ်တချို့အဖွဲ့တွေကတော့ပူးပေါင်းထားပေမဲ့စီရေးလှုပ်ရှားတာမျိုးတော့မရှိသေးဘူးလို့သူက
ပြည်သူ့ကာကွယ်ရေးအဖွဲ့66ဖွဲ့နဲ့စစ်ကြောင်း9ခုရှိခဲ့ပါတယ်။အဲဒီနောက်ပိုင်းမှာပြည်သူ့ကာကွယ်ရေးအဖွဲ့နဲ့စစ်ကြောင်း2ထပ်တိုးလာတာလည်းရှိခဲ့ပါတယ်။တဝဲနဲ့လောင်လုံးမြို့နယ်ကပြည်သူ့ကာကွယ်ရေးဘော်တွေကတော့တဝဲခရိုင်မှာရှိတဲ့မြို့နယ်၄ခုကပြည်သူ့ကာကွယ်ရေးအဖွဲ့တွေအားလုံးနေပါဟာစစ်စင်ရေးတွေလှုပ်ဆောင်ရမှာ KNL၏ရဲ့ဒူပူပေါင်းထားပြီးဖြစ်တယ်လို့ဆိုပါတယ်။တဝဲမြို့နယ်ရှိတော်ဒေသမှာရှိတဲ့ပြည်သူ့ကာကွယ်ရေးဘော်တို့ကတော့သူတို့အခြေစိုက်တဲ့နေဟာတဝဲကပြည်သူ့ကာကွယ်ရေးတပ်ဖွဲ့၃ဘွဲ့နဲ့ ကော်တူလီတပ်မတော်ရဲ့တပ်ခွဲနှစ်ခုကို KNL၏ရဲ့ဗိုလ်ကြီးအစင်းရှိသူတို့ကစစ်စင်ရေးအတွက်ကုတ်ကဲနေတယ်လို့ဆိုပါတယ်။အခုလိုပူပေါင်းလိုက်တာကြောင့်လည်းတဝဲခရိုင်အတွင်းမှာစစ်ရေးအရှိန်မြင့်လာပြီးစကန်းသိန်းတိုက်ပွဲတွေအထိလှုံ့ဆော်လာနိုင်တာဖြစ်တယ်လို့လည်း၎င်းကဆိုကြောင်းသိရှိရပါတယ်။